ဒီကနေ့သာသနာတော်နေ့2564နှစ်မြန်မာတက္ကသိုလ်1380နဲ့နှစ်ခုနှစ်ခရစ်နှစ်ခုနှစ်ရက်ရှင်လာ2020တောက်ကြနေရန်ကုန်တိုင်းတကုံမြို့တည်တောင်ပိုင်းမြို့နဲ့အမှတ်104ရပ်ကွက်ရှိဝဝင်းချောင်းမဟုတ်ဥပဒနာဓမ္မရေးသားကြီးအတွင်သင်ကြားပို့ချအပ်တော်အနတ္တလက္ခဏာ၃နှင့်တရားရှုမှတ်ပုံသင်တန်းတရားတော်စရုထမြောက်၄ရက်မြောက်သောနေ့ဖြစ်ပါれသင်တန်းမစခင်တရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်ထားသောမြတ်ကြီးအားနမောတတ္တ၃ချင်းရွဆူ၍ဖျားရှိခိုးပူဇော်ကြောကြပါကုန်ပေါင်းတော်ကောင်းတို့နမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတာနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတာနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတာဒီကနေ့ဓမ္မမိတ်ဆွေယောဂီသူတို့ဆင်အပေါင်းတို့အားဆက်လက်ကျေးဇူးပြုပေးရမယ်သင်ပြပေးရမယ်တရားတော်မြတ်ကတော့အနတ္တလက္ခဏာသုတ်တန်နဲ့တရားရှုမှတ်ပုံဖြစ်ပါတယ်အနတ္တလက္ခဏာသုတ်တန်ဒေသနာတော်မြတ်ကြီးကိုတရားရှုမှတ်ပွားများအထောက်ပုံအထုံနီးနဲ့အခြေခံပြီးတော့ဆက်လက်သင်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ပြီးကြတဲ့နေ့တွေတုန်းကဓမ္မမိတ်ဆွေယောဂီသူတို့ဆင်အပေါင်းတို့အားသင်ပြပေးထားတာကတော့ဏိဒံမိုင်းဖြစ်ပါတယ်ဏိဒံမိုင်းဖြစ်ပါတယ်ဧဝမေတုတံဧကံသမယံဘဂဝံပါရဏတိယံဣတိပတနီမိဂရာယေတတရခောဘဂဝါဣယေဘေခုအာန္တေတိဘေဘောတိအတန္တိဘဂဝါတော်ပစ္ဆာတော်သုံးဘဂဝါအိတတဝဆာဒီတိအောင်အာလောဟာအရှင်အနန္ဒမထေရမြတ်ကမြတ်စွာဘုရားရှင်မဟာကတ္တဗာအမှုပြုသောတန်ခါယနာတင်မထေရမြတ်တို့အားလျှောက်ထားတဲ့ဏိဒံစကားတွေကြီးပဲဖြစ်ပါလေ။ဧဝမေတုတံဖရာတပည့်တော်ဒီလိုကြားဖူးပါれရှင်ဖရာဒီလိုမှတ်သားဖူးပါれဒီလိုနာယူဖူးပါれရှင်ဖရာဧကံသမယံတခါတုံးငါဟောဧကံသမယံတခါတုံးငါဆိုရကတော့ဖြင့်တခါတုံးငါဆိုတော့ဒီအနတ္တလက္ခဏာသုတ်တံကိုဟောတာနှစ်ပေါင်းဘလောက်ကြာအနှစ်ကိုပြန်ကြည့်လိုက်တဲ့အခါမှာသာသနာတော်နဲ့လေးနှစ်2564နှစ်ဆိုတော့သာသနာနှစ်ဆိုတာမြတ်စွာဘုရားပရိနိဗ္ဗာန်ဆံပြီးတဲ့အချိန်ကစပြီးတော့ရည်တွက်တဲ့နှစ်တည်းဖြစ်တော့မြတ်စွာဘုရားပွင့်တဲ့45နှစ်ထပ်ပေါင်းရင်2564တွေကို45နှစ်ထပ်ပေါင်းရင်2600ချောဖြစ်ပါတယ်သာသနာတော်2600ဒီဓမ္မစက္ကဗုဒ္ဓနာသုတ်တန်ဒေသနာတော်မြတ်ကိုမြတ်စွာဘုရားဟောကြားတော်မူခဲ့တာဟာလွန်ခဲ့တဲ့နှစ်ပေါင်း2600ခန့်ကဖြစ်ပါလေ။လွန်ခဲ့တဲ့နှစ်ပေါင်း2600ခန့်ကဖြစ်ပါလေ။ဒါအဲ့ဒါကိုဧကံသမယံတခါတုံးငါတခါတုံးငါဆိုတော့လွန်ခဲ့တဲ့နှစ်ပေါင်း2600ကျော်တုံးငါလို့ထည့်ပေးရတယ်။ဧကံသမယံဘဂဝါမြတ်စွာဘုရားသည်ပါရဏတိယံဧကံသမယံဘဂဝါပါရဏတိယံဝိဟရတိဣတိပတနိနိယေဣတိပတနအမိရတဲ့မိဂရာဝန်တော်မှာပါရဏတိမျိုးဣတိပတနမိဂရာဝန်တော်မှာသရင်သုံးတော်မူစဉ်အခါတုန်းကဘဂဝါပင်စဝေကိယေဘိက္ခုအာမန္တေတိပင်စဝေကိယဟန်တို့ကိုအမိတ်ရှိတော်မူလိုက်ပြီးခေါ်တော်မူလိုက်ပြီးဘိခဝောရှင်သာယဟန်တို့ယဟန်တို့လို့ခေါ်လိုက်တာဗတ္တန်တိတိအရှင်ဖျားတို့ဟူ၍ပြန်ပြီးတော့လျှောက်ထားတယ်
ဒီဘေကုဘဂဝါတော်ပြစ္ဆာတော်တုံဘဂဝါဣဒံတော်စာမြတ်စွာဘုရားကဒီအနတ္တလက္ခဏာသုတ်တံကိုဟောကြားတော်မူလိုက်တယ်ဘယ်လိုဟောတယ်လဲလို့မေးရင်ရူပံဘိက္ခာဟောဒါပထမဦးဆုံးဖြစ်ပါတယ်အနတ္တလက္ခဏာသုတ်တံရဲ့တာတင်ဒီဟောကြားတော်မူခဲ့တဲ့စကားလေးဖြစ်ပါတယ် ရူပံဘိက္ခဝီအနတ္တဘိက္ခဝီမြန်မာပြန်ကိုပြန်ကြည့်လိုက်တဲ့အခါမှာယောဂီပေါင်းတော်ကောင်းတို့ချက်သားယဟန်တို့ဆိုတဲ့နေရာလေးမှာဘိက္ခဝီလို့ထည့်လိုက်ဘိက္ခဝီဟန်တို့ဒီလိုတွေပဲရတယ်မြန်မာပြန်ဘက်ကိုကြည့်လိုက်ကြမြန်မာပြန်ဘက်မှာချက်သားယဟန်တို့လို့ မြန်မာပြန်လေးရှိတယ်အဲ့ဒီချက်သားယဟန်တို့ဘိက္ခဝီချက်သားယဟန်တို့ရူပံယုတ်တရားအပေါင်းသည်အနတ္တအဆုမယအလိုတို့မလိုက်သောအနတ္တအမှန်ပင်သည်ယုတ်တရားအပေါင်းသည်ဆိုတဲ့နေရာလေးမှာရူပံလို့ဒီလိုလေးပြောင်းရေး ရူပံယုတ်တရားအပေါင်းသည်အနတ္တအစုမယအလိုသို့မလိုက်သောအနတ္တအမှန်ပင်သည်အနတ္တအနတ္တအမှန်ပင်သည်လို့ရင်းကတော့ဒါပါပဲဘေကဝေจิตာယံတို့ရူပံယုတ်တရားအပေါင်းသည်အနတ္တအနတ္တပါပင်သည်အနတ္တဆိုမှာပြောတယ်လို့မေး အလိုသို့မလိုက်တဲ့သဘောပါဘင်းဒီချက်သားယံတို့ယုတ်တရားအပေါင်းသည်အစိုးလဲမရဘူးအလိုသို့လဲမလိုက်ပါဘူးအနတ္တတရားတွေပါပဲလို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟောကြားတော်မူလိုက်တာဖြစ်တယ်အဲ့ဒီခေအဲ့ဒီအခါတုန်းကဟောဒီလောကကြီးထဲမှာအတ္တတရားတွေလွမ်းမိုးပြီးတော့အတ္တတရားတွေကြီးစိုးနေတာ အဲ့ဒီလိုအတ္တတရားတွေလွမ်းမိုးနေတဲ့အချိန်ခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးပထမဦးဆုံးဟောကြားတော်မူလိုက်တဲ့တရားကရူပံဘိက္ခဝေအနတ္တယုတ်တရားကြီးဟာသင်တို့ပိုင်တဲ့ဥစ္စာမဟုတ်ကြဘူးသင်တို့အလိုမလိုက်ဘူးသင်အကြိုက်လည်းမဆောင်ဘူးယုတ်တရားဟာအနတ္တကြီးပဲအတ္တကြီးပဲလို့ဒီလိုဟောတာရူပံဘိက္ခဝေအနတ္တ အဲ့ဒီယုတ်တရားဟာအနတ္တပါပဲလို့မြတ်စွာဘုရားကြီးဆက်ပြီးတော့နာကြည့်ရအောင်ဆိုရူပင်္စာဟိတံဘိက္ခဝေအတ္တအဘဝိတာယောဂီတို့စဉ်အပေါင်းတို့ဟောဒီအနတ္တလက္ခဏာသုတ်တံဒေသနာတော်မြတ်ကိုအလွတ်ရအောင်ကြည့်ထားရင်အလွန်အင်မတန်မှကြည်ညိုစရာကောင်းတယ်အလွန်အင်မတန်မှကြည်စုများတယ်အလွန်အလွန်ကိုပဲကြည်စုများတယ် အလွန်ကိုပဲစင်ញင်စရာကောင်းတဲ့နှလုံးသွင်းစရာကောင်းတယ်တရားနဲ့စင်ကျင်လို့အလွန်အင်မတန်မှကောင်းမြတ်တဲ့သုတ်တံဖြစ်တယ်ရူပင်္စာဟိတံဘိက္ခဝေအတ္တအဘဝိတာဟောအဲ့ဒီပါဠိတော်လေးကိုမြန်မာပြန်ဖို့ရအတွက်မြန်မာပြန်ဘက်ကိုသွားလိုက်တော့မြန်မာပြန်ဘက်ကိုသွားရင်ချက်သားယဟန်တို့တဲ့အဲ့ဒါဘိက္ခဝေဘိက္ခဝေကတက်လာတာ ဘိက္ခဝေချက်သားယဟန်တို့ဣဒံရူပံဣယုတ်တရားအပေါင်းသည်ဟောရူပံရူပင်္စာဟိတံမာရူပံရူပံစာဟိရူပံစာဟိဣဒံ ရူပံစဟိဣဒံဒီလိုပုတ်ဖြတ်သွားတာရူပံယေစယေစဟိယေဣဒံယေရူပင်စဟိဒံဆိုတဲ့နေရာမှာရူပံလို့ဒီလိုပုတ်ဖြတ်ပြီးတော့စယေဟောဘကဟိယေဒံယေဟိဣဘေကဝေချက်သားယဟန်တို့ ရူပံယုတ်တရားအပေါင်းသည်စဟိဧကံစင်စစ်လို့ဒီလိုအဓိပ္ပာယ်ရတယ်။
sahi eken sense adda alu to lai to adda avita phit ba mu ga adda alu to lai to adda tabo adda tabo shi di avita phit ba mu ga အဘဝိဒဖြစ်ရာဤဖြစ်ပါမူကားဒီလိုအဓိပ္ပာယ်ရတယ်အဘဝိဒဖြစ်ရာဤအဘဝိဒဖြစ်ပါမူကားရူပင်စဘိခွေအဧကဝီจิตာယံတို့ရူပံယုတ်တရားပေါင်းသည်စဟိဧကံစင်စအတ္တာအလိုတို့လိုက်သောအတ္တသဘောရှိသည်အဘူတဏျာဖြင့်ဖြစ်ပါမူကားဒါဖြစ်ပါမူကားအဘဝိဒဖြစ်ရာဤအဘဝိဒဖြစ်ပါမူကားနောက်တကြောင်ဆက်သွားမယ်။နာယိတံရူပံယတံရူပံအာဘာဒယတံဝတိယ။ရူပံယုတ်တရားတိအာဘာဒယရူပံယုတ်တရားတိနာယိတံရူပံမှာနာဣတံရူဒါယအလိုတို့လိုက်ပါ၍ကျင်နာခံခဲ့နှောင့်ရှက်ဖောက်ပြန်ခြင်းကအဘာဒါယကိုအလိုတို့လိုက်ပါ၍ကျင်နာခံခဲ့နှောင့်ရှက်ဖောက်ပြန်ခြင်းကဖောက်ပြန်ခြင်းကနတံဝတိယမဖြစ်လျာမဖြစ်လျာနတံဝတိယမဖြစ်လျာပထမဦးဆုံးကနနဲ့တံဝတိယနဲ့ပေါင်းနတံဝတိယမဖြစ်လျာဘိက္ခုจิตယဟံတို့ပထမဦးဆုံးဒုတိယပိုက်ပေါ့အစကနေနေနေသွားလိုက်မယ်အစအဆုံးပိုက်ပြန်သွားလိုက်မယ်ရူပံဘိက္ခဝေအနတ္တာဒီကိုကြည့်လိုက်ရူပံဘိက္ခဝေအနတ္တာဘိက္ခူจิตာယံတို့ရူပံယုတ်တရားအပေါင်းသည်အနတ္တာအနတ္တာပါပဲအနတ္တာပါပဲဆိုတာအဆိုးမရဘူးကိုမပိုင်ဘူးကို့လိုလဲမလိုက်ဘူးကို့အကြိုက်လဲမဆောင်ဘူးလို့အတိပ္ပေရတယ်ယုတ်တရားဟာကို့လိုလဲမလိုက်ဘူးကို့အကြိုက်လဲမဆောင်ဘူးဒါကြောင့်သူ့ကိုအနတ္တာလို့ခေါ်တယ်ရူပင်စာဟိတံဘိက္ခဝေအတ္တအဘောဟိတဘိက္ခဝေจิตာယံတို့ဣတံရူပံယုတ်တရားတိအတ္တမိမိအလိုတို့လိုက်မိမိအကြိုက်တို့အတ္တသည်အဘဖြစ်လျာဖြစ်ပါမူကားဤတံရူပံဤယုတ်တရားသည်နာဤတံရူပံအဘာဒယတံဝတိယဤတံရူပံဤယုတ်တရားသည်အဘာဒယအလိုတို့လိုက်ပါ၍ကျင်နာခံခဲ့နှောက်ရှက်ဖောက်ပြန်ခြင်းကနာတံဝတိယမဖြစ်လျာရူပံဘိက္ခုအနတ္တယုတ်ကအနတ္တပဲတဲ့ယုတ်ကအနတ္တပဲဆိုတာကိုမပိုင်ဘူးကိုမဆိုင်ဘူးအစိုးမရဘူးအနတ္တတရားပဲရူပံဘိက္ခုအနတ္တယောဂီပေါင်းတော်ကောင်းတို့တရားအလုပ်တွေကိုကြိုးစားပြီးတော့ရှုမှတ်ပွားများအားထုတ်တဲ့အခါမှာခန္ဓာဉာဏ်စိုက်ပြီးတော့ရှုမှတ်ရပြီခန္ဓာဉာဏ်စိုက်ပြီးတော့ရှုမှတ်ပွားများအားထုတ်တဲ့အခါမှာပထမဦးဆုံးထင်သာမြင်သာအောင်ပြောရင်တော့အတ္တဘောခန္ဓာကိုယ်ကြီးအတ္တဘောခန္ဓာကိုယ်ကြီးကလည်းပဲအမြဲတမ်းဖောက်ပြန်ပြောင်းလဲပြီးတော့နှိပ်စက်နေတာအမြဲတမ်းကိုဖောက်ပြန်နေတာပြောင်းလဲနေတာနှိပ်စက်နေတာပူပြီးတော့နှိပ်စက်အေးပြီးတော့နှိပ်စက်
နေစေနာပြီးတော့နေစေကျင်ပြီးတော့နေစေအဲ့ဒီလိုနေစေနေတဲ့ဟောဒီယုတ်ခန္ဓာကိုကြီးမနေစေပါနဲ့လို့ပြောလို့လည်းမရဘူးသူ့အလိုသူ့အလိုလိုပင်နေစေပြီးတော့နေတာဖောက်ပြန်ပြီးတော့နေတာမနာခြင်းမှုဆိုလိုလည်းမရမကြင်ခြင်းမှုဆိုလိုလည်းမရမပူခြင်းမှုဆိုလိုလည်းမရမအေးခြင်းမှုဆိုလိုလည်းမရဘူးဆိုတော့ ခန္ဓာကြီးကိုအတဝကခန္ဓာကြီးဟာတဖြည်းဖြည်းတဖြည်းဖြည်းနဲ့တရက်အသက်ကြီးလာရင်တရက်ပို့ပြီးတော့ဩလာတယ်တရက်ပို့ပြီးတော့ဩလာတယ်အဲ့ဒီလိုဩရကနေတဖြည်းဖြည်းနာရအောင်မယ်နာရကနေပြီးတော့နောက်တဖြည်းဖြည်းသေးတဲ့ပဲစီတို့သွားဩခြင်းနာခြင်းသေးခြင်းဆံဖြူခြင်းခါကိုင်းခြင်းနာထိုင်ခြင်း ဆိုရာဒီအာလောဟသူ့အလိုလိုဖြစ်နေတာကိုယ့်အလိုဘာတစ်ခုမှမဟုတ်ဘူးကိုယ့်အကြိုက်တစ်ခုမှမပါဘူးတဲ့ကိုယ့်အလိုမလိုက်ကိုယ့်အကြိုက်မဆောင်တာဖြစ်တယ်ဘာတစ်ခုမှမဆောင်ဟောဒီယုတ်ခန္ဓာခန္ဓာကိုယ်ကြီးပါလားလို့ယောဂီပေါင်းတော်ကောင်းတို့ကိုယ်ခန္ဓာကိုယ်ကြီးရမယ်သုံးသက်အဲ့ဒီလို ဉာဏ်နိုင်ရင်သုံးသက်နိုင်ရင်ခန္ဓာပေါ်ဉာဏ်ရောက်တယ်လို့ခေါ်တယ်။ဟောဒီခန္ဓာကိုယ်ကြီးမအိုခြင်းမဟုဆိုလို့လည်းမရဘူး။မနာခြင်းမဟုဆိုလို့လည်းမရဘူး။မသိခြင်းမဟုဆိုလို့လည်းမရဘူး။တဲ့ဘာဖြစ်လို့မရတာလဲကိုယ်မပိုင်လို့ကိုယ်အလိုမလို့အဲ့ဒီလိုကိုယ်မပိုင်တန်လို့ခေါ်ပါတယ်။ဒီယုတ်ခန္ဓာကိုယ်ကြီးကိုပြန်ပြီးတော့စင်ရင်သုံးသက်ကြည်။ မအိုးဘိုးရန်အာဂျိုမန်ခုကန်နီမျိုးစုံလာပြီခုကန်ရင်ပဲဘုံဘုံလဲရှုံးပွဲရင်တင်ချေတိုင်ခဲ့ပြီမအိုးဘိုးရန်အာဂျိုမန်ခုကန်နီမျိုးစုံလာပြီလောကလူသားတွေမအိုးအောင်ကြိုးစားနေလိုက်ကြတာခေတ်ကာလကြီးကဒုတက်လာတဲ့ခါကျတော့မအိုးအောင်ဆိုပြီးတော့ အမျိုးမျိုးကိုခွဲစိတ်ပြုပြင်ရတယ်မအိုးတော့ဘူးလေလားတေးသေးချာချာပြန်ပြီးတော့စင်ရင်သုံးသက်ကြည့်ပါအိုခြင်းယောက်ကအိုရမှာနာခြင်းယောက်ကနာရမှာတေးခြင်းယောက်ကတေးရမှာဖျားတောင်းမှလွန်ဆန်းလို့မရဘူးအေးဒါကြောင့်ဟောဒီခန္ဓာကိုယ်ကြီးရရှိတဲ့ချိန်ကစပြီးတော့ မအိုးအောင်ကြိုးစားပြီးတော့နေကြတဲ့တရားဓမ္မတွေတဲ့မအိုးအိုးရန်အာကြိုးမှန်ခုကန်နီးမျိုးစုံလာပြီမအိုးအောင်ကြိုးစားနေကြတာခုကန်ရင်ပဲဘုံဘုံလေရှုံးပွဲအသင်ချေတိုင်ခဲ့ပြီမအိုးအောင်ကြိုးစားရင်လည်းပဲအိုးအိုးသွားကြတာမအိုးအောင်ကြိုးစားရင်လည်းအိုးအိုးသွားကြတာနော်မနာဘိုးရန်အာကြိုးမှန်ခုကန် ခုကန်ရင်ပဲဘုံဘုံလေရှုံးပွဲအသင်ချေတိုင်ခဲ့ပြီမနာအောင်ဆိုပြီးတော့ကြိုးစားကြတယ်စီရီအမျိုးမျိုးတောက်ကျမ်းမာရေးအမျိုးမျိုးဂယုဆိုင်ဩမြန်မာနိုင်ငံကဆီယဝန်ဒီအာမေယလို့တကမာလုံးသွားကုအလောက်ပဲကုကုနောက်ဆုံးတော့ကြွတာပဲကုပြီးနေတဲ့ကဘာကျော်ဆီယဝန်ကြီးတွေလည်းနောက် လောက်လို့မရပါဘူးအနတ္တတရားတွေလို့ဒီလိုဆိုလိုပါတယ်မသိဖို့ယံအာကျိုမှန်ခုခံနီးမျိုးစုံလာခုခံရင်ပဲဘုံဘုံလေရှုံးပွဲအသင်ချေတိုင်ခဲ့ပြီဒီအောင်ဘလောက်ပဲလောက်လို့နောက်ဆုံးတော့သေးတာပဲအေးအဲ့ဒီတော့လောကလူသားတွေဟာ မိမိတို့မွေးဖွားလာတဲ့ချိန်ကစပြီးတော့တဖြည်းဖြည်းအိုလာမဲနောက်နာရမယ်နောက်ဆုံးသေရမယ်ဒီလမ်းကတော့အလုံးရှောက်လမ်းရမှာပဲဒီလမ်းကိုဘယ်သူမှကျော်လို့မရဘူးတဲ့အလုံးအနတ္တတရားတွေဆိုတော့မသိခြင်းလဲသေရမှာပဲဒီလိုအဓိပ္ပာယ်ရတယ်အဲ့ဒါကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအရူပံဘိက္ခဝေအနတ္တလို့ခေါ်လိုက်တာတခွန်းနဲ့ခေါ်လိုက်တာအလုံးအမတန်မှကြီးညိုစရာကောင်းတာ ဒီခန္ဓာကိုယ်ကြီးဟာကိုယ်အလိုတစ်ခုမှမလိုက်ဘူးကိုယ်ကြိုက်တစ်ခုမှမဆောင်ဘူးမအိုခြင်းဘူးဆိုလိုလည်းမရဘူးအိုမှာပဲမနာခြင်းဘူးဆိုလိုလည်းမရဘူးနာမှာပဲမသိခြင်းဘူးဆိုလိုလည်းမရဘူးကြွမှာပဲသင်္ကြန်ဩ
Anatta Deyari Lu Sinyin Ji Eri Lu Sinyin Ji Ye Kanabo Nyan Yau Nira Eri Lu Kanabo Nyan Yau Do Hori Kanaji Ye Boma Tana Zwe Mana Zwe Deiti Zwe Ri Yo Nira Alu Emadama Nyinja Nira Alu Emadama Nyinja Nira Palaube Chandare Boguri Web Shibye Nao So Ma Ujim Usulu Miyavu Manajimu Madijim Usulu Miyavu Alu Dilangu Shauya Mave Emiru Ma Saini Shwiri Yubyen Lu Miyak Naimu Anada Deyari Lu Dilu Deviyare Rubin Zahidan Bekwe Adda Aboita Peguyan omnya ojedaro idan ruban iodia di adda adda di avoida pshelia I avoida pshebamuga adda di avoida pshebamuga avoida pshelia I pshebamuga adda the vodia hori yodia ha Again, Atta da Pshikeme Suyin Lutebe Yarabo. Hori Yodiyajiha Atta da Pshikeme Suyin, Atta Pshikeme Suyin, no Kuda Pangeme Suyin, Kuda Asuya Me Suyin, Diyodiyaji Uda Kuga Asuya Me Suyin Lutebe Yar. Was in Indegua Alon Dotama Mesu Diana Brida Abandro Gondo. Ko kana adabo kana goji gobe pianji ji taboy kana koro kore yodia yi gobe ji ji adabo yobe ji ji taboy yobe ji ji. Yodia abongo tiri chaja ji laido yodia abongha anada asumiya ure. Eke yuidale asuyare di yoko uga asuyare kuga paine lumia eke yuitene suyi. Again, buying game is so in Lutebe Yarabo. Diodia, you go up buying game, a soya game is so in Rubin Zahida and Bakui Ada Avoida. Again, Diodia, you go, a coa soya me so in Adap Shikeme so in Diodia, you have coe Adap Shikeme so in Coe Adap Shin, go buying a go sign a go loach and Rolo Yare Lutebe Yarabo. Rubin Zahidan Bekwe Adda Aboida Kuye Adda da Pshikeme Suyin Kuda Bangeme Suyin Kuda Asuya Keme Suyin Nayidan Ruban Abadiya Abadaya Tangudiya Nayidan Ruban Abadaya Tangudiya Didi Chaya Drogom Yay Madava Alo Emadama Jinya Jinyuzia Kona Nayidan Ruban Abadaya Tangudiya Idan Ruben Iodia Yidi Abadaya Abadaya Surali Ubianji Aludo like Babi Jena Kanke Nam Ship Hobianjin Na Tangudiya Mapsilia Erodinia Ma Abadaya adu chobiro pyobya beya me soyin abadaya neise chen ga sozo ga alu do lai ba yue jina khan khe nao she phau bian jin ga soro era le ko chobiro pyo yin abadaya neise chen ga na tan wo de ya ma phit le ya abadaya neise she sia ro yi mya Ajin chok piro pada bian thare. Avadaya neise chinga na tangwudiya mapshiliya. Idan ruban iyodiya abondi. Avadaya neise chinga na tangwudiya mapshiliya. Di sa jaung ne apowa sa jaung dwe. Don Yang Long Bong Biro, Yambio Mesu, Ruban Bakui, Anada, Yokana Guiha, Anada Bay, Yokana Ya, Anada Bay, Rubin Zahidan Bakui, Ada, Ada, Ruban Abadaya, Tangudiya,
इदं रूपं इ युक्खना को यदि आबादाया नैसे छिंगा ना तंवुटिया मपिया दी युक्तिया जी हा अनत्ता बे रे अगे व्यं म्या अत्ता दा फिक खे मे सो यिन अगे व्यं म्या को दा पाइन गे मे सो यिन दी युक्तिया जी हा म नैसे नाइन मु दी युक्तिया जी को गा दा पाइन ने को गा दा असो या मे सो यिन दी युक्तिया जी हा को ये युक्तिया ဒီယုတ်တရားကြီးကိုကိုကပိုင်းနေကိုကဆိုးရတယ်ကိုလုံးချင်တယ်လို့လို့ရတယ်ဆိုလို့ရှိရင်နဲ့နှိမ့်ဆက်တာတွေမဖြစ်တဲ့မှုတဲ့ဒီယုတ်တရားကြီးကနှိမ့်ဆက်မှာမဟုတ်ဘူးတဲ့အခုဒီယုတ်တရားကြီးကနာပြီးတော့နှိမ့်ဆက်တယ်ကျင်ပြီးတော့နှိမ့်ဆက်တယ်ကြိုက်ခဲပြီးတော့နှိမ့်ဆက်အေးပြီးတော့နှိမ့်ဆက်နှွေးပြီးတော့နှိမ့်ဆက်ဟောက်ပြန်ပြီးတော့နှိမ့်ဆက်ပြောင်းလဲပြီးတော့နှိမ့်
အဲ့ဒါကိုယ်ပိုင်မဟုတ်လို့နှိမ့်စက်ခံရတာကိုယ်ပိုင်ဆိုရင်ကိုလို့ချင်တယ်လို့ရတယ်ကိုပြုတ်ပြင်ချင်တယ်လို့ပြုတ်ပြင်လို့ရတယ်ကိုယ့်ရဲ့အတ္တသာဆိုရင်တော့ဖြင့်ကိုကမနှိမ့်စက်ခြင်းမှုဆိုရင်လည်းပဲရတယ်နဲ့မနှိမ့်စက်ခြင်းမှုအနှိမ့်စက်မခံခြင်းမှုဆိုရင်လည်းပဲဒါကိုပြုတ်ပြင်ချင်တယ်လို့ပြုတ်ပြင်လို့ရတယ်ကိုပြောင်းလဲခြင်းတယ်လို့ပြောင်းလဲလို့ရတယ်အခုကျ
मन से देू अने मखाया नाइबूरे अखु अने से खाया यौदिया ये अने से खाया यौदिया ये ओ मबाइलो एराव अन्ना लो खोरा पो यौदिया ये ओ मबाइलो अने से खाया यौदिया ने से डा खाने यारा तू नहीं से दमिया खाने यारा भाभी लो ने से खाया रा ले तू गुमा गुमा बाइना तू लो चिन्नो लो तू लो दमिया कौन खाने यारा तू गु गुआ सुमिया लो तू गु गुआ मबाइलो मनाबाने लो ब्योरुले मियाबु मजेमाने लो ब्योरुले मियाबु ना बीरो नहीं से चें बीरो नहीं से तू नहीं से चिन्नो नहीं से निरा तू अलुवे तू साउ निरा को अलुबा डकुमा साउ मो को जाय भामा मलाइबु एरा को मबाइलो रे नाई धन रूप आबादा यदिया लवी ठास रूपी एवं मे रूप हदु एवं मे रूप मा हदिदि लवी ठास रूपी एवं मे रूप हदु एवं मे रूप मा हदिदि ए अरी मा क्वेंजा क्वेंबे ले ने कौमा ली अटुंगा साउ इवो मेरुबं होडु ऐराली वो अयंजी मेंगा इरुबं योदि इवो इडु होडु अकाउंगी पिबासी हो मेंगा इरुबं योदि मेरुबं गा योदि इवो होडु इडु अकाउंगी पिबासी मेंगा इरुबं योदि इवो इडु मा होडि मेपिबा असोरी मेपिबा सेलें एवं मेरुबं होतु इदो अकाउंगी पिबासे एवं मेरुबं मा होति असोरी मेपिबासी ने दाव ब्योरा नाई योदि इदो पिबलेसे नाई योदि इदो मेपिसे लें ओ दाव ब्योरा इदी इदो मिमिये लो संदा दाएं इदी इदो मिमिये लो सना दाएं रूपी युद्धया नाई लवी था अखुन या नाई लिया ई रूपी युद्धया नाई लवी था अखुन या नाई लिया ई सगा गा अबोगा सगारी ने प्यान बीरो काव्या माप्षेते रूपां बे कुए अनाता युद्धया हा अनाता कुमाबाई मु रूबेंजा ही डैम बेकुए अड्डा अवैधा अकेयुए कुबाई ने लोडा युसागे में सोयीं नाई रं रूबं आपादा या तंगुडिया टियोडिया हा कुए योडिया कुए यो कुबाई ने कुलोचन रूलोलो यारे लो म्यां युसागे में सोयीं ने मनाचिंते नाचिंमुरी ने मनीसते मुगुले नाचें मुरी ने फाउबियां मुरी ने नहीं से खाया रहा कुमाबाई लो खाया रहा कु असो मिया लो खाया रहा लवे ठासा रूबी एवं मेरुबं होडु एवं मेरुबं मा होदिदि
एवमेरूपं होतु ईदो अकाउनीजी फिपांसे एवमेरूपं मा होतीदि ईदो असोरि मफिपांसे ने लो दीलो फितेने अगे वि कोदा पाई मे सोयिन दीलो फि दीलो मफित ने लो लौछिन दलो लो लो यामे रे अगे वि कोदा पाई गे मे कोये अट्टादा फित के मे सोयिन दी युडियाई हा कोये अट्टा को पाई को असो यारे सोयिन दिलो फिए सोयिन ले फिए को फिए यामे दिलो म फिए ने सोयिन ले फिए को म फिए अकु दिलो फिए दिलो म फिए दिलो म फिए ने सादी फिए लो लो म यारा को म पाइन लो ता जाओ एरा को युक्ति एरा जाओ युक्तिया यी को अनत्ता दिलो खो रा युक्तिया यी को अनत्ता लो खो लाइदा ए अरी दो ठो दगारगमा बाउ तरो काउ नु युक्तिया यी ये ता अनत शुभोंगली गारो मनफन जामा बे सेबीरो डाली वो प्यान बीरो छोटा या माप्चे पारे अलों एमडे मा चिन्योसिया काऊ मारे बाली रोली वो जी बीरो अप्चे से न्यामालोली वो जी बीरो अप्चे से ने गली खनाबो न्याया ओं सेंसा के बा डी अपाइंगली वो सेंसा टाइन यो खना ये अनत अप्चे पों शुमा पों वो सेंसा टाइन वरना देन्या देन खारा वेन्या अटुरु वे अप्चे पारे ताली गो तिरी चाजाली खाना बो न्याया आओं सेंजारो मुझावा योगी ये पाउं तरो काउंडू।